bin. Da hat auch gerade der Sota rein. My name is Biuma Aindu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 .
ောင်းပြောတာလားလို့လက်ခံစားတာပါကျွန်တော်ပြောပြီးတော့ရှောက်ပြောမိတာဟုတ်ပါဘာပရိသတ်ကလည်းအများကြီးကျွန်တော်ဒီပရိသတ်မျိုးကျွန်တော်ကိုရီးယားမှာလည်းမတွေ့ဘူးပါဟောတော့ဂျပန်မှာလည်းမတွေ့ဘူးပါမတွေ့ဘူးပါဘူးစင်ကာပူမှာလည်းမတွေ့ဘူးပါမင်းရောရောက်ဘူးလားကျွန်တော်ရောက်လည်းမရောက်ဘူးပါဘူးလက်ခံပြောနေဖောက်လားအဲ့တော့ကျွန်တော်ညီကို3ယောက်ကဟုတ်ကဲ့မင်းနာမည်ဘာတို့တော့ပေါ်လီไซน์ได้มีอุสุฮะขอมาขอมาไซน์ได้มีอุสุอะล่ะมาเปียขอมาขอมาไซน์ได้มีอุสุลาเลยไซน์ได้หนอไม่ปี้หูล่ะปี้เดลาปี้ดอ
ပဲနဲ့ဈေးသုံးလဲမလွယ်နဲ့မာမာဈေးသုံးပဲတော့လွန်းတတ်တယ်ဈေးသုံးလွယ်တော့မွဲတတ်တယ်မွဲတတ်ပါတယ်ဘဝပါလဲကြက်သားမထုံနဲ့တရွာသားလဲရှိသားမလုံးနဲ့အတိတ်ပဲကဘဝပါကြက်သားထုံတော့စွန်းတတ်တယ်စွန်းတတ်တယ်တရွာသားရှိသားလုံးတော့လွန်းတတ်တယ်လွန်းရတတ်တယ်ရှိသေးတယ်ဘာတွေများပါလဲဓမ္မယုံလဲအမိုက်မထားနဲ့ကာမဂုဏ်လဲမလိုက်စားနဲ့အတိတ်ပဲကဓမ္မယုံအမိုက်ထားတော့မီးလောင်တတ်တယ
ီးတွေတော့ကိလေသာတဏှာမီးတွေလောင်တတ်တယ်။ဒါကြောင့်ရှင်းသမစေမပယ်ပြောက်ရအောင်လို့မောင်သိန်းတော်ရဲ့ဧကံမမစခင်မှာမောင်သိန်းတော်ရဲ့ညာလက်ယုံဖြစ်တဲ့တက္ကသိုလ်နှဲဝင်းမြင့်ကနှဲအမည်ပေးတာပါ။အမည်ပေးတာ။နှဲစရာကတက္ကသိုလ်ဝင်းမြင့်လို့ခေါ်ပါတယ်။ဟုတ်။ဒီမလေးနှဲစရာ။မြင်ရောမြင်ရလား။နှဲစရာမြင်ရလား။နှဲစရာလက်ကလေးရမ်းပြလား။အဲတော့ကြအင်ကြီးလေတဲ့လွတ်နေတဲ့ထမဆိုးလို့။အဲ့လောက်လည်းမမဲပါဘူးနှဲစရာ။နှဲစရာကတက္ကသိုလ်ဝင်းမြင့်မှာ။ဟုတ်။ညနေတောင်နှဲစရာငါလားမေးတယ်။ဘာမေးတယ်။ဝမ်းမိုးတယ်မင်းငါ့ကိုပြောပြောနေတဲ့တက္ကသိုလ်ဆိုတာကစားစရာကြီးလား။နေစရာရိုးတာလူတရားမှာတယောက်ကောင်းအောင်မဟုတ်နိုင်မို့ရခဲရင်နဲ့နဲ့အတက်ပညာကိုဇွဲတရက်ထွန်းကကြိုးစားခဲ့လို့မောင်သိန်းတော်ဆိုင်ထဲမှာတွေ့လာတာ6နှစ်ရှိပါ6နှစ်ဒီနှစ်ဆိုလို့ရှိရင်ညကြီးတသိန်းပေးထားပါတယ်ဟုတ်တယ်နှစ်ပွဲတရားကျော်တီးတဲ့ဆိုင်ဆိုတော့တနှစ်သိန်းတရားကျော်ဝင်ငွေရှိတဲ့နဲ့ဒီနဲ့ပါအဲ့ဒီလိုဝင်ငွေကောင်းတော့တချို့ကလေးမလေးတွေကအနာတောင်မခွာဘူးတကက်ကက်လုံနေတာအဝေးရနေခွာခွာသွားတာတကကလုံးနေတယ်။ဒါကြောင့်လူပြိုကြီးဖြစ်နေတာပါ။လူပြိုကြီးပါလူပြိုကြီးပါ။လူပြိုကြီး။ဒီဘာမှာအပြိုကြီးတွေရှိရဲ့အနေပါအားပေးလိုက်ကြပါဦး။ဟာဟေး
Tapi kau ni yang mau pun. Naya bula. Wei, sen wei ada. Nalu biu jiba. Ah. Jauh berapa lagi le? Dine, wine, chan. Ho de. Tiap ten ni dah ba. Ho. Sao masih bau. Masih bau. Sao masih bau. Ho. Sao dia aku masih dah. Tiap ten ni lu sao dia masih dah. Bagai apa? Nanti ni kenyal aku jodoh mah. Ho la. Ah, jodoh yang nampak biu jiba ini kenyal dia bula. Eh. Kanya ada jualah, kanya dah jualah tu beli biasa, akhirnya mah bau ye. Hola. Ayah beli maya, bajen ni dah. Hola. Hode. Beli maya, bajen ni dah. Bajen lah. Kanya mahal. Hode. Ayah beli maya, bajen ni dah. Bajen ni dah. Kanya mahal. Kanya hanya dua pamar, bagel itu nai nai nai. Benar dia sahnya dua le. Biawi maya downkai ni, kanya mandiu. Hola. Biawi maya downkai ni. Downkai ni. Biawi maya ada downkai ni, kanya kuat sebelum dua jari show ye buat dua le. Dan aja bah kanya dua ni mani mesti dengan atau dan datang dan le nak kah? Eh, ada mungkin tu ye, eh kamu masak mana siaga, mana ni pera bah? Ha. Dan ni dua le dah sah dia mahal bah. Mahal bah. Sah dia mahal sohan, nan nabi ya Allah. Allah. Kan siapa? Apa bama? Long. Hey. Demo. Umi. Daga dona umi. สวัสดีอบยาไล่ตาอะคู่ส่วนเนี่ยปั้วอ๋อล่ะเนี่ยพี่เปียวมองมาซ้ายมาเลยลุ้มตะเมียมาจั่วบ่ผู้เปียอ่าอ้ายออนสุบิรสุบสุบไก่ไปดูแน่ๆๆเนี่ยโนดุไทงอแน่กูหมอดอะพี่ติติดิเปลดาอิจิจิลาติติจิจิลาไปดูกีตาตังกูเปียดากีตาตังกูเปียดากีตาตังทีนี้หันจะไปเปียวครับพี่จันตะเมียใส่กูนำไปด้วยเนี่ยสวัสดีเปียเลยเนาะจนเราก็ตะกะตัวแน่เมียหมอดเด นักกลิ่นลีดองพี่ไล่ชินทีเดอะเปียเดมะมี้เนมะมี้เนอะไทคลิวงูงูบิ่ดออะไทคลิวงูงูบิ่ดอชาลีเนกะลีกะลีนี่ดอกูอะอะยายาอะยายาบาบิดาโลอูยาดาอูยาดาอูยาดาเลซะเบนเนตองท้องกงบีเย ก็มาเลยเฮาเปียเน่เส้นเนี่ยสุดาก้าเย่นบีเน่เตชะซิ่นอ่ะเนี่ยลุซ้ํามากูดับบาอีอ่ะอะแล้วเจ้าเนาะซิ่นเปียมั้ยลุซ้ํามาเน่เส้นอ่ะบดุรองติวมติเห็นหมอกเข้ามาล่ะมติอยู่สุดาเปียวมณีโลก ช่วยได้จ้ะจ้ะเฮ้ช่วยได้มาตัวเยี่ยมมาเป็นเจ้าขมิ้นเราตีมาหมดดีวิ่งฮัลโหลมาท่าเก๊กขยันเลยลีลายาเลยเนเนย่าอยู่อาเมียมาเนี่ยล่ะมาเป็นเด้อปริศนาจีได้กูขมิ้นเราสบอบ่าวมาบ้าจีได้จีปริศนาเดชาจีได้จีได้มาท่าทะลุปริศนาမျိုးတွေ့ရမှတ်ထားမှတ်ထားမှန်တိုင်းပြောရမယ်ဆိုဟာဒါတူတူอ่ะအဲ့ဒါလူတွေလို့ခေါ်တယ်မင်းလည်းကွာလူတွေမဟုတ်တော့နတ်တွေဖြစ်နေရမှာလား Jangan ayuh ane, betul bu. Hola. Ye ma bin, ye ma bin. Eh.
ရနေရွာနဲ့ဘာမတူတော့ဆိုရင်ဘာဖြစ်လဲဟိုက်ရင်းမပင်อ่ะအဲအာကြီးစောက်တင်ပြောချင်တဲ့ရွာတဲ့မင်းလည်းကွာတို့ကိုတွေဘာပြောစမ်းမကြရပါဘူးယောက်ျားလေးအတင်းပြောမလားဘယ်သူတွေတို့ဟုတ်လားမယ်မင်းကြီးမတွေအတင်းတုံတယ်ဟုတ်လားအတင်းမလို့တုံမယ်မင်းကြီးမတွေအတင်းတုံမဲ့ကြရင်ကြံတဲ့နေရာမကြည့်နဲ့ဘယ်နေကြည့်တတောင်စစ်တာကြည့်မအောင်ကြည့်တာဟုတ်လားမျက်နှာမကြည့်အောင်ပေါ့မျက်နှာကြည့်ရင်တော့သူတို့မဟုတ်တယ်လို့ပဲနေတတ်တယ်ဟုတ်လားတတောင်စစ်တွေခိုးအတွက်နေရာအဲ့ဒါအတင်းတုံတာပဲဘယ်လိုလေးတို့နမူနာပြအဲဟဲ့ကောင်မဘာလေးဤဘာလေးไอ้กอมะบาเลอีบาเลอีไอ้กอมะอีฮะทําไมล่ะลูกอะด่าไอ้กอมะไม่หอบพูบายดูไอ้กอมีตรุอะเต็นตึกดาเปาะเปียลาลากว่าไอ้กอมีมะลุงเนี่ยหนาริเป้กงนี่ต้องรู้บ่กว่ามะนักกระเดะฮะเดะเต็นตึกซ้ายกาอีลาบิเดะเต็นตึกเต็นตึกละเต็นตึกเบมะน้องเบมะน้องเนี่ยเมยดอมะติดโหมีล่ะบ่กูกะลิมาเลยอะกินบาหึล่ะญีญาเลยอีเดะอ้าเลยอะบาเดะซ้ายเสียเต็นตึกบาสมะอะละกะซ้ายกานอกกะไล่บามะล่ะเอ้บาลุละดิมชี้อ่ะนี่เบ้งผ่านไล่มาบ่อ๋อนอกกะนี่กาปอกซาเนี่ยลำมากาปอกซาเนี่ยลำมาบ่อสอนอกกะกาปอกซาลิเนี่ยเต็นตึกอ่ะนอกกะยောက်ฉะละยောက်ฉะละยောက်ฉะละหมาละเต็นตึกลำมาบิเดะเต็นตึกเต็นตึกเดตุละญุโทดอเอ้กูกะลิมาเลยเต็นตึกจีบิเอ้เดเต็นตึกอีอ่ะงาไล่หม่อมมาดาจีบูนี่ดาเดอะเปียนมาခုလိုကြီးမြင်လဲရတော့မလီခုလေးတဲ့သိန်းစော်ကြီးကလှလဲလှဝါလဲဝါအပားကြီးကလည်းဖြူပေါပေါကြီးစတော့မလီသိန်းစော်ကြီးကလှတယ်ယာအရာနဲ့ကျွန်တော်လဲကိုယ့်ဆရာကိုမကြည့်ရပါဘူးဆိုပြီးတော့အင်တာဂျင်းနဲ့ဆွဲထိုးလိုက်တော့နှက်ခေါက်မှလည်းငြိုးသီးပတ်တွေကလာမလို့နဲ့ဟာတာသထေးတွေဗျဟုတ်လားဟောလှူတာတောင်မှပဲကြီးသားမအောင်မန်းတက်ကြီးများကြီးလိုက်အောင်ကြက်သေးရှိတော့ပိတ်တိတ်ဖြစ်တယ်မန်းတက်ကြီးမြေုံနဲ့ကိုလူရင်စိတ်တွေပေါ့ဟုတ်တယ်ညာနေရာဆိုရင်အလူဝစ်ဆန်လဲတာရွှေလဲတရောငွေလဲတော့စင်တောင်မှစက်သုံးခေါ့ဟာပိတ်တိတ်ဖြစ်တာဗျသထေးတွေဟာမင်းကလဲဟုတ်လားကျင်းပါမင်းသထေးတွေသထေးတွေဟောမာမင်းညာနေရာတို့အလူတကာရင်ထမင်းသွားစားတော့သွားစားတော့ဟောဗျာအဲ့နားလေးမှာတို့ညောင်းနေဆိုခြေစည်းလက်စည်းစေးမယ်ဆိုတော့တိလေအလူတကာသွားပြီးတော့ကြည့်တော့ကြည့်တော့အလူတကာခြေစည်းလက်စည်းစေးနေတာစေးနေတော့အဲ့နားလေးသွားကြည့်တော့အမအဲ့နားလေးမှာရှိတဲ့ဖားကြီးอ่ะဖားကြီးอ่ะအလူတကာမြင်တော့ဘလို့ order မှတ်တော့ဘလို့ order ဘောဇီဘောဇီဘောဇီဟောဖားကိုလူခဲခတ်တတ်တာအလူအလူတကာကြည့်ပြီးအလူ on နေတော့ပေါ်လေးလာလာလို့ဆိုပေါ်လေးအဲ့ဒီကြောက်စီနာရက်လိုက်တော့ပေါ်လေးပေါ်လေးလည်းမြင်အောင်ဖားကြီးကပြောင်းអော်သွားတယ်ဘယ်လိုပြောင်းអော်တော့ပြတ်တက်လက်ငတ်တက်လက်ပြတ်တက်လက်ဖားကိုလူခဲခတ်တတ်တယ်ဗျာမဆုံးမြင့်ကက်ကနဲ့ဖနှောင်းနဲ့တာပေါက်သားပြလက်ချင်တယ်ဘာမလို့နဲ့အဲ့လိုဘာမျိုးကသေးရင်တော့အင်္ဂလိပ်စာရွတ်သေးတာဘယ်လိုသေးတော့အဖို့ဖားတော့မတက်ရဟောမတက်ရကတထေးတွေမြင်ငါတိုက်တော့ကနေကြည်နေတာကြည်နေတာတထေးတွေဆိုတော့မောနိုင်နေကြွားနေတယ်ဗျာဟုတ်လားဘာဒီများကြွားကြလို့တော့မော်တာကြွားတာတော့ပညာသားပါတယ်ဘယ်လိုပညာသားပါတယ်တချို့လက်စွပ်တို့လက်ကောက်တို့ပါတဲ့ကလေးမလေးတွေကအဲတို့လက်စွပ်တွေလက်ကောက်တွေပါမှန်းလူသိအောင်ဘယ်လိုပညာသားပါပါကြွားတယ်မတ်ဘယ်လိုကြွားတယ်ဟိကမအဲ့ညာလေးငါလာလို့ရသေးလားအဲ့ညာလေးငါလာလေးနဲ့နဲ့လေးဖတ်မယ်ငါအဲ့ညာလေးနေမှာဟုတ်ကဲ့နော်ဟောတန်နေသားမမင်း9500ညီရလဲမေဘသူကရှာရှင်းမင်းနေလို့မင်းမပြတာလေးတဲ့အကိုက9500တဲ့6လအမကဆို။ဟောဗျာမင်းကလေလူကြတဲ့အလိုပြောတော့ငါရှက်တယ်ဗော။ရှက်နေလို့ရှိရင်မင်းမျက်နှာကြီးငါဖင်အောင်ခုတပ်ဗော။အဲမင်းဖင်လေးမအားရင်လေငါဖင်လေးတဲ့ညှက်ထားလိုက်လီ။မင်းဖင်ကြီးတော့မညှက်ချင်ဘူးဖင်မဲကြီးလို့။နောက်တခါကျမှမင်းညှက်ချင်အောင်ထုံးတုပ်ပေးထားအောင်မေ။တကယ်အလိုပညာလားပါပါကြွားတော့ငကတ်တို့နှစ်တောင်းတို့ပါတဲ့ကလေးမလေးတွေကဘာဖြစ်တော့တို့ငကတ်တွေနှစ်တောင်းတွေပါမှန်းလူသိအောင်ဘလို့ပြန်ကြွားတယ်မှတ်တယ်ဘယ်လိုကြွားလဲသူမေးတာကြားပါလေရကနဲ့မကြားကြောင်ဆောင်းဆောင်ပြီးတော့ဟမ်ညီကဘာပြောတာသူကြဲကြဲပြောလာရင်ညီကလည်းဘောင်းတန်နဲ့တိတ်မရှုံးဘူးကြဲကြဲပြောဟဲ့ဒီထဲဝင်ပါဒီထဲဝင်ပါနားရည်လည်းပိတ်ထိုးပြပေါင်းမမြင်မြောင်ကြွားရအဲ့တော့ဆွဲကျွတ်တို့ဗရက်တို့ပါတဲ့ကလေးမလေးတွေကသူတို့ဆွဲကျွတ်တွေဗရက်တွေပါမှန်းလူသိအောင်ဘလို့ပြန်ကြွားတယ်မှတ်တော့ဘလို့ကြွားတော့မသိဘူးညီရညီနေရရှိရှိမရှိရှိငါတော့လာပြီမဒီနားလေးထိုင်မနားထိုင်မနားဟဲ့လာဒီမတို့နေရာဒီမဒီမတို့နေရာဖြည်းဖြည်းလုံနောက်ကလူလဲဖင်နေပေါက်ပြုံးမယ်နောက်ကလူပြင်းနဲ့ပေါက်တာလည်းကိစ္စမရှိဘူးအဲသူတို့ခါတာလည်းကိစ္စမရှိဘူးဘာဖြစ်လဲဝမ်းမှုမင်းကအလောက်ကြီးမခါနဲ့ဘာဖြစ်လဲဟောမတော်လို့မင်းခါလိုက်လို့ပြုတ်ကြသွားရင်ကြောက်တော့ရောင်ပြန်ကျော်ရဘလို့လောက်တော့ငှလာတဲ့ဟာကြီးဩတန်ကြီးလေးတွေတောင်ကဲ့တယ်မင်းကလည်း2000ပဲရှိတာပါဟာရောင်းနိုင်ပါတယ်မင်းကလည်း
တိလိုက်တာခုမစိတ်တက်သွားလို့ကိုဘက်မဖြစ်ခင်တော့အပေါင်း8000ပဲရှိတယ်ဟာအတိအကျကိုသိနေတာသိတယ်တခါရွှေရည်သွားစရင်9000ဟုတ်ငါကသွားစရင်တခါခရီးဟုတ်ပါဒါတွေလောက်စားနေတာတိစားတယ်အဲ့တော့ခါကြတော့ဟောတတိတိဆိုတော့မွန်နိုင်နဲ့ကျောင်းနိုင်နဲ့ပညာသားပါပါနဲ့လာမဲ့နဲ့တောင်မှဒုံဆိုင်နဲ့လူမားတဲ့ပြောတာဟောဗျာမင်းဘယ်သူကပြောတော့သိဦးလေသိတယ်လို့သိတယ်လို့ပါမသိဘူးမသိဘူးငါမနာမည်မသိတာဟောဘယ်သူရင်ဘယ်သူပေါ့ကွာမင်းမသိရမဟုတ်ဟင်ဘာလဲမဆိုင်မင်းတော့မသိရမဟုတ်ဘူးငါလည်းမသိမဟုတ်ပါဘူးဒီတော့ဦးMeow.